ကိုနွေလင်းရန်သည်ဘဲကြောင်လူမျိုးကြီးလှုပ်၍နေပါသနည်းပိုင်ကူသားတော်ကြီးကကြက်ကိစ္စနဲ့ပြဿနာပေါ်လို့ဒီကုန်ရောက်လာတာမဟုတ်လားဟွန်းမယ်တော်ကြီးဘယ်လိုသိတာလဲဟင်သားတော်ကြီးကိုမဆေးမင်ကြောင့်ဘယ်နှခုရှိလဲကနေစသားတော်ကြီးအိပ်ပြောရင်မျက်စိနှလုံးပေါ်တာအထိမယ်တော်ကြီးသိနေပါတယ်ထုံမပြောတာပဲရှိပါတယ်သားတော်ကြီးဟင်းတောက်ကျုံနဲ့သိတဲ့မယ်တော်ကြီးပါလားဤဒီမှာကြောင်သုံးကောင်မွေးထားပြီးကြက်ပြောက်သွားသောလူပြိုကြီးကိုလူပြိုကြီးကိုနွေလင်းရန်နဲ့အကုံလုံးကိုသိရတွင်နမဲအလွန်ကြီးနေသောတောင်ကရုံးမှငကားမေတော်ဤဒေစီဖူးတို့ဤအချီချစကားပြောခန်းပင်ဖြစ်ပေတော်သည်တိုက်ချက်ဖာဤပရိသာရုတ်တရက်ပျောက်ဆုံးသွားသည့်နေမှာစ၍အလွန်စိတ်ထိခိုက်နေသောကိုနွေလင်းရမှာမစားနိုင်မတော့နိုင်မအိတ်နိုင်ခေါင်းမဖီးနိုင်ရေမချိုးနိုင်ကြောင်စားမကြွေးနိုင်ပဲဖြစ်နေရလေရာမလီခေါင်းတော့မဖီးဘူးဘာဖြစ်တုံးကြံပြီးကြံရကြံပြီးအရင်ဦးဆုံးဘေးတွင်သွားမေးလေဤပေရင်စရာကြီးအမောင်နွားကြောင်းသားကဒီကိစ္စနွားနဲ့မပြီးပြန်နိုင်ဘူးငကားအထိတတ်မှတ်ရမယ်ဟုဆိုကတောင်ကတုံးဟူသောအရက်၌သစ်ပင်ခုတ်ပြီးငကားထီးနှန်းတည်နေသောငကားမေတော်ကြီးဒေစီဖူးထံသို့လမ်းညွန်ပေးလိုက်လေ၏ငကားမေတော်ကြီးမှာကိုနွေလင်းရန်ရောက်လင်ရောက်ချင်းပင်လာလာချင်းစောင့်နေထွင်းသည်နှင့်အထပ်ပါတိုင်းတန်ကနေဓာတ်ထိပြောချလိုက်ရာကိုနွေလင်းရန်မှာအောက်မေယိုးဤကွက်ကနေပြုတ်ကြသွားသည့်အထိအံအားတင်သွားပြီးငကားပူးသလိုလိုတီကောင်ပူးသလိုလိုတွန့်ကနေတွန့်ကနေဖြစ်သွားရလေတော့ဤယခင်ကနတ်တို့ငကားတို့ကိုအယုံကြည်လုံးဝမရှိခဲ့သောကိုနွေလင်းရန်ကြီးမှာငကားမေတော်ကြီးစကားကြောင့်မျက်လုံးများ၌မျောလင့်ချက်ရောင်ကြည်များပင်တလက်လက်တောက်ပလာပြီးအောက်ပါတိုင်းပြန်မေးလိုက်ဤဟင်ဒါဆိုကျွန်တော်ချက်ကြီးပဒေသာဘမရှိနေလဲဆိုတာမေတော်ကြီးသိမှာပေါ့နော်ကိုနွေလင်းရန်ကြီးအမေဟိုငကားမေတော်ကြီးကတကူလုံးဆက်စလူကိုဓာတ်ပူးပြီးတွန့်လိန်ကောက်ကွေးလျက်ကနေရမှာခေါင်းခါခါလေခါခါလှုပ်ရင်းတခွန်းချင်းပြန်ဖြေလိုက်သည်ဟေးအဲ့ဒါတော့မသိဘူးတော့ဟင်ခုနပြောတော့မြောက်စီအဲမျက်စိနှလုံးပေါ်တာတောင်သိတယ်ဆိုမေတော်ကြီးအဖြေကြောင့်ကိုနွေလင်းရန်ကြီးကမကြေမချမ်းပြန်ပြောလိုက်အင်းအဲ့ဒါကလိုက်ချောင်းကြည့်အဲ့လေအာယုံခံကြည့်ဩမဟုတ်သေးပါဘူးဩနဂါးနေလာပြောပြလို့သိရတာလေအကြမ်းမြင်ဆိုတာတိတိုင်းအကုန်ပြောလို့မရဘူးအန်ဒီများလို့တီးခွင့်ရှိကပြောခွင့်ရှိတာတွေကိုပဲအများပြည်သူသိအောင်ပြောပြရတာမျိုးကွယ်သားတော်ကြီးရဲ့ခုရောကျွန်တော်ကြက်ကြီးဗမာရှိနေတယ်ဆိုတာအဲ့ဒီနဂါးတွေကလာမပြောပြကြဘူးလားဟင်နဂါးတွေကနတ်နဂါးကြီးတွေသားတော်ကြီးရဲ့သူတို့သိသမျှအောင်ရက်ွက်တဲ့အတင်းပတ်ပြောသလိုမျိုးအကုန်လာပြောပြမနေဘူးမလီသူတို့ပြောကြင်လိုက်အောင်နှူပေနှက်ပေချော့ပေမှပြောပြကြတာလေငကားမေတော်ကြီးဒေစီဖူးဤပညာသားပါပါပြန်ဖြေတဲ့ကြောင့်စိတ်မရှိတတ်၍လူမျိုးကြီးလုံနေသောကိုနွေလင်းရန်ကြီးမှာကျွေးမိတူသွားရလေသည်ထို့ကြောင့်အမလီဟဲ့အဲ့လိုနှူးနေနှက်နေချော့နေရအောင်မေတော်ကြီးရဲ့ငကားအာအာနေအကြေကောက်ကောက်နေတတ်တာလားအဲ့ဒီအမျိုးလားဟုစိတ်ထဲရှိသည့်အတိုင်းပြောချလိုက်လေဤဟဲ့သားတော်ကြီးစကားကိုအထင်းကွန်းလေးနဲ့ပြောကွက်စိတ်ထဲရှိတဲ့အတိုင်းမပြောရအောင်ခေကလာကြီးကကောင်းတာမဟုတ်ဘူးကွက်နတ်နဲ့ငကားမပြစ်မှားနဲ့ဆိုတဲ့ဆုံးမစကားသားတော်ကြီးကြားဘူးရဲ့မဟုတ်လားကွက်ငကားမေတော်ကြီးကစိတ်ပူသွားဟန်ဖြစ်စိတ်ရှိတိုင်းပြောနေတော့ကိုနွေလင်းရန်ကိုမှန်လေသည်မေငါဘာဖဲ့တာဟာစိတ်ရှိတိုင်းပြောနေရတယ်ပြစ်မိုင်းဘာဖြစ်တယ်လဲဟဲ့ပြစ်မိုင်းစားရီအဆက်မပြတ်ထုံနေရမှာပေါ့ကြက်ကိစ္စကြောင့်စိတ်ရှုပ်နေတော့ကိုနွေလင်းရန်ကြီးမှာငကားမေတော်ကြီးပြောနေသည့်စကားများကိုနားမလဲတော့လေကြက်ကြီးပဒေသာပြန်တွေ့ရှိရေးအတွက်ဘာပဲလုပ်ရလုပ်ရလေဟုသာစိတ်ဆုံးဖြတ်လျက်လှုပ်เสียရရှိသည့်များလှုပ်ဆောင်ရင်မေတော်ကြီးကိုပြန်မေးလိုက်သည်ကဲကဲဒါဖြင့်အဲ့ဒီစိတ်ကောက်နေတဲ့ငကားတွေကိုဘလို့နှူးပြီးတော့ဘလို့နှက်ပေးရမှာလဲမေတော်ကြီးရေကိုနွေလင်းရန်ကြီးအမေကြောင့်ငကားမေတော်ကြီးမှာချက်ချင်းပင်မျက်နှာငွေလရွှင်ပြပြဖြစ်သွားလေသည်အော်ငှက်မသိတော့ဇရက်ဒေါင်းထင်အချက်မသိတော့ခြုံမုတ်တခိုးထင်တဲ့ဒါပေမဲ့
နဂါးရဲ့အညာကိုသိရင်တော့အမလေးနှူရနှဲ့ရတာလွဲပါတယ်အေးမေတော်ကြီးရဲ့နက်နဲသောစကားလုံးများကိုလိုက်တွေးနေသောကိုနွေလင်းရန်ကြီးမှာတို့အညာပဲသိတယ်နဂါးအညာဘယ်နှမ်းမှာပါလဲဟုတွေးတော်ရင်အကြီးအကျယ်ဝေခွဲမရမြေဘဲမှဖြစ်သွားရှာ၏ဒါဖြစ်လေနဂါးချော့နီလေးမွက်ကြားပေးပါဦးမေတော်ကြီးခမညာဟေးနဂါးမှာဘာပါလဲသားတော်ကြီးသိလားတနက်လေဟဲ့ပောက်တက်ကြရပါဇက်ဟဲ့ပါဇက်နည်းနည်းလေးပဲကက်လွဲတာပါမေတော်ကြီးကလေကိုနွေကြီးကစောရကတက်လိုက်တဲ့ဖြစ်နဂါးမေတော်ကြီးဒေစီဖူးကမျက်စောင်းတစ်ချက်ဒိန်ကနေလှမ်းထုတ်လိုက်သို့တော့နဂါးမျက်စောင်းမဟုတ်တဲ့ဖြစ်ကိုနွေကြီးမှဘာမှမဖြစ်သွားပဲမိမွေးတိုင်းဖာမွေးတိုင်းအကောင်းပတိနှလုံးမြေကျငုတ်တုတ်ထိုင်မြဲထိုင်လျက်ရှိနေ၏ဟဲ့နဂါးမှာပါဇက်ပါတော့ဘာဖြစ်တယ်လဲသားတော်ကြီးပါဇက်ပါတော့ရှောက်ပြောအေးဟောပါဇက်ပါတော့ရွာရောက်ပါတယ်မေတော်ကြီးကြောင်မပြောက်ပဲကြက်ပြောက်ပြီးဘူးနေတဲ့ဖြစ်နဂါးလာမေးမိတော့လူပြိုကြီးကိုနွေလင်းရမှာနဂါးမေတော်ကြီးဤလျှို့ဝှက်ဆန်းကျင်မေကွန်းများကိုနန်ကြားထောက်ဖြေးဆူနေရတဲ့ဖြစ်ဇောချွေးများပင်ပြန်လာတော့ဤမေကွန်းများမှာမခတ်တော့လေအဖြေမတက်ရင်အချိန်မရွေးကြောက်ကြသွားနိုင်တဲ့ဖြစ်ကိုနွေလင်းရမှာမေးနိုင်လွန်းသောနဂါးမေတော်ကြီးကသာစိတ်ထဲမှာကြိတ်ပြီးမြစ်တာပို့နေလေတော့သည်ဟဲ့နှကားမှာပါဇက်ပါတော့စားရတော့ရတယ်လေအဲ့ဒါကြောင့်နှကားကိုချော့ဖို့အတွက်နှကားစာကျွေးရမယ်သားတော်ကြီးဗါလေနှကားစာကက်ရမယ်နော်ဟင်နှကားအစာမစားဘူးရေပဲတောက်တာဆိုလိုင်းမမှာဆိုနှကားဝင်ပူးရင်အမလီရေဒီနဲ့ပဲလောင်းနေကြတာတွေ့တာပဲမေတော်ကြီးရဲ့ဟဲ့သိနာလေးအဲ့ဒီလိုင်းမော်ကနှကားတွေကအစင်းနေတဲ့နှကားတွေဟဲ့အခုသားတော်ကြီးပူဇော်ပတ်တရမှာကအစင့်မြင့်နဏ္ဍကားကြီးတွေမတူရေးချမတူနဂါးမဲတော်ဒေစီဖူးကြီးတွန့်ငါတွန့်ငါပြောနေသောစကားများကြောင့်လူပြိုကြီးကိုနွေလင်းရမှာမိမိဤကြက်ဖကြီးပဒေသာမျက်နာကူသာမြင်ရောင်ရင်းစိတ်လျှော့လိုက်လီတော့ဤဩပဒေသာပဒေသာဟုတ်ကဲ့ပါမဲတော်ကြီးရဲ့အဲ့ဒါဆိုလေသားတော်ရဲ့ပျောက်သွားတဲ့ကြက်ဖကြီးကိုပြန်တွေ့ဖို့အတွက်နဂါးသာကျွေးစုကျွေးပါမယ်ဗျာအစာဘူးကဘလောက်တယ်လဲမေတော်ကြီးခမငါသိဗျာမဗျာနဲ့အတားဒေါ်လာနဲ့ဟင်မေတော်ကြီးရဲ့နဂါးစာဘူးကလေအိမ်တလုံးတော်ချက်ချင်းဝယ်လိုက်လို့ရတယ်နော်ဟင်ဩအစင်မြင့်နတ်နဂါးဆိုတော့လေနဂါးကြီးရအမီးကြီးရပေါ့ကွယ်အစာကောင်းကောင်းကျွေးပေးမှကိုသိချင်တာ तू ကပြောပြတော့မှာပေါ့သားတော်ကြီးရဲ့ဟုတ်လीအဲ့ဒီနဂါးစာဘူးကအရေးကြရှင်းပြလို့ရလားမေတော်ကြီးဟဲ့သားတော်ကြီးရဲ့ထမင်းတနက်စားရရင်ရောနေအရေးကြနဲ့စားသလားတခါတည်းကုံအောင်စားသလားကွယ်စင်းစင်းသာသာပြောပါဦးချိန်နေမှာဈေးစစ်လို့မရနိုင်တော့မှသိတော့ကြောက်ဂူနွေလေးရဲ့ကြီးလေစောတကမတက်သားတော့ကြီးခက်ဒီရဂူနွေကြီးထိုင်လိုက်လေဒေါ်လာ9သိန်းလုံးလုံငနဲ့လက်ငင်းပေးချီနိုင်လောက်သည့်စူပါပါဝါမရှိသဖြင့်ဘုံဆိုပြီးစိတ်တက်အကြာကြီးကြာသွားလိမ့်ဤတို့စင်ကိုနွေလင်းရင်အတွေ့တဲ့သူစိတ်မပူနဲ့ရတယ် SDB bank ကြီးအယမ်းမြန်နေဆိုတော့ကြောင်ညာတစ်ခုမှစကားတန်ကိုဒိုင်းကနေမြင်ရောင်လိုက်တဲ့ဖြစ်ချက်ချင်းပင်အားပြန်တက်သွားသည်ထို့ကြောင့်မေတော်ကြီးမှာ SDB bank ကောင်းရှိလာရင်ဟုအာကိုတကြီးမေးချလိုက်ငကားမေတော်ကြီးကလည်းမိမ့်မိတ်ကြီးပြုံးလျက်ချက်ချင်းပင်ဟမ်မေတော်ကြီးစီမှာမရှိတဲ့အကောင့်ဆိုတာမရှိဘူးသားတော်ကြီးရဲ့ပြုံးရင်လည်းလက်ခံတော်မူတယ်ရည်ရွယ်လည်းလက်ခံတော်မူတယ်သားတော်ကြီးရဲ့ဟုဆိုကဗန်ဒီတင်မုံကြီးတစ်ချက်ကိုဟမ်ပါပါဖွင့်လိုက်ပြီးကျူအာကုတ်ကိုအစင်သင့်ပြင်ထားလိုက်လေတော်သည်ဂွန်ဝေးကြီးလည်းခေါင်းတွင်တွင်ကုတ်လျက်ဖုန်းနံပါတ်တစ်ခုကိုအမြန်ကောက်ခေါ်လိုက်သည်ဟယ်လိုဘူတင်လားကျွန်တော်ဒီမှာတိုက်ကြပ်ဖကြီးပရိသာကိုပြန်ရှာဖို့အတွက်နဂါးစာကျွေးရမယ်တဲ့အဲ့ဒါဒေါ်လာ9သိန်းလောက်အရေးပေါ်လူနေလို့ပပလေးဟာစိတ်မပူနဲ့ရတယ် FTV ဘန်ရှိရဲမြန်တယ်ဗိုလ်တင်ဤစကားမဆုံးခင်မှာပင်ငကားမေတို့ကြီး SDB ဘန်အကောင့်ထဲသို့ဒေါ်လာ9သိန်းရွှီးဆိုပြီးတန်းကနေရောက်လာတဲ့ဖြစ်တစ်ဖက်မှာဖုန်းပြောနေသောဗိုလ်တင်ကိုယ်တိုင်ပင်အံ့အားသင့်နေမိလေ၏ငွေဝင်လာသည့်နေ့တစ်ပြိုင်နက်ငကားမေတို့ဤဒေစီဖူးလေးပန်းသည့်တင်မုံကြီးကိုဖြန်းကနေပိတ်ချလိုက်ရင်ဟမ်အိမ်ဝင်လို့ရပြီအေးလေနန္ဒကားကြီးကိုအစာကျွေးလို့ရပြီသားတော်ကြီးရေဟုပြောလိုက်လေဤထို့နောက်နဂါးမေတော်ကြီးသည်
မြေကြီးပေါ်သို့ရုတ်တရက်ပြက်လဲကျသွားပြီးပြက်တလှည့်မလာတလှည့်ဖြစ်နေသော EBC လျက်စစ်တအဖြစ်ဓာတ်လိုက်ခံလိုက်ရတဲ့ကဲ့သို့တကူလုံးထွန်းထွန်းလူဟာပါဇက်မှလေဟာဟာလာကြီးအာဟုတွတ်တွတ်ရည်ရွနေလီတော့ဤထို့စဉ်ငကားမေတော်ဤအနားမှာရေခွက်ကိုစီကင်လျက်အစင်သင်းစောင့်နေကြသောလက်ယုံတော်ကြီးများလည်းဤဤပေါ်မှာထွန်းထွန်းလူနေရှာသောငကားမေတော်ကြီးကိုရန်ညှိုးရန်ကြွေးရှိဘူးသူတယောက်ပါမှာရေဖြစ်အတကုံဝိုင်းလောင်းကြရာငကားအစာကျွေးနေသည်ဟုဆိုသောမေတော်ကြီးခမညာရေမွန်းကတတိလစ်သွားလေဤလူမျိုးကြီးကိုနွေလင်းရမှာလေလာမင်းမိရမှာပြီထင်းတယ်ဟုဆိုကနောင်နာကြီးစွာရနေဤဒိုးစင်မှာပင်တတိလစ်နေသောငကားမေတော်ကြီးမှာမွေးတကောင်ပပင်းထောင်တကဲ့သို့နောက်ကနေထထိုင်လိုက်ပြီးနောက်လူမျိုးကြီးကိုနွေလင်းရံကိုစိမ့်စိမ့်ကြီးစိုက်ကြည့်ကမဒေတာကိုတွေ့ချင်းရင်ပင်တီကိုအရင်ရှာဟုတခွန်းချင်းပြောပြီးတတိပြန်လစ်သွားလေတော့သည်ထို့နောက်ငကားမေတော်ကြီးလက်ယုံတော်များကတတိလစ်နေသောငကားမေတော်ကြီးကိုဝိုင်းဝန်းပွေ့ချီကနေရာတစ်ခုသို့ခေါ်ဆောင်သွားကြလေတော့သည်ငကားနန်းနန်းနေ၌ကြက်ပြောင်နေသောကိုနွေလင်းရန်တယောက်ထဲသာရောင်ချာချာနှင့်ခန့်ခန့်ညာညာချောချောမမောဤကြံရစ်ခဲ့လေတော့သည်ကိုနွေလင်းရန်ဤနားထဲ၌ကငကားမေတော်ဤမိတ်ကြားခဲ့သောဗဒေသာကိုတွေ့ခြင်းပင်တီယိုအရင်ရှာဟုသောအတိတ်လိုလိုတပေါင်းလိုလိုစကထာလိုလိုစကားကိုသာထပ်တလဲလဲကြားယောင်နေမိ၏ထိုစီမှာပင်အသားညိုညိုသပင်းရှိရှိနှင့်ခက်ရင်ရင်လှသောအမျိုးသမီးတူကူနွေလင်းရန်ရှိရာသို့ရောက်လာပြန်သည်ကျမနာမည်ရီချေပါငကားမေတော်ဤဒေစီဖူးရဲ့အမတော်ပါအခုမေတော်ဤလည်းတတိပြန်ရနေပါပြီ तू ကတတိပြန်ရရခြင်းပဲသူ့ရဲ့သားတော်ဤအတွက်ပါဆိုပြီးဂါထာတစ်ပုဒ်ကိုနှုတ်တိုက်ချပေးနေလို့ကျမကိုယ်တိုင်ခြာရေးပြီးယူလာပေးတာပါရှင်ရင်တိုက်ချက်ပါဤပဒေသာကိုရှာလို့မတွေ့ရင်ဒီခါတာတော်ကိုနေ့စဉ်သက်စီရွတ်ပါတဲ့ဂိုင်းသားတော်ဤကံကောင်းပါစေနော်အမတော်ဤရီချယ်ကပြောစရာရှိသည်များကိုကြားရည်လို့တွတ်တွတ်ပြောပြီးနောက်ကိုနွေလင်းရန်ဤပြန်ဖြေတန်ကိုပင်မဆောက်တော့ပဲထွက်သွားလေတော့သည်ဘာမှပြန်ပြောချိန်မရလိုက်ပဲရောင်နာနာဖြင့်ကြံရိတ်ခဲ့သောကိုနွေလင်းရန်မှာအမတော်ရီချယ်ထားရိတ်ခဲ့သောစာရွက်ခောက်ကလေးထဲမှဂါထာဟူသာဖတ်ကြည့်နေလိုက်၏ဂါထာတော်မှာဤတို့ဒီတင်းနဲ့တုံးလေးကိုဖိုးအေးလေးငါးချောက်ခုမလာမွန်မလာမွန်ရွာရဲသွားကိုဖိုးအေးနဲ့ညာကိုဖိုးအေးကြီးအဲ့လိုပြောမျက်စိနှလုံးပေါ်မလာမွန်ကိုင်လို့ကြီးပျော်စီစီပျော်စီစီပျော်စီစီနဲ့ကိုင်လို့ကောင်းဘူးစီပေါင်းဘူးစီပေါင်းဟဟလာကြီးအာဟဟလာကြီးအာနီနီရဲ့ရဲ့ပြပြဤဖယဲဒီဖယဲဒီဟဟလာကြီးအာဟာလာကြီးအာတယုံမာကြီးရေတဲ့ငုတ်ဖင်ပေါ်လာတော့ဒါနဲ့ခုတ်ကိုပြီးတော့ကိုပြီးတော့ဟာဟာလာကြီးအာဟာဟာလာကြီးအာမလာတွင်ကြီးရှူပေါချင်းတစ်ပင်အောက်ကိုဝင်အပင်ပေါ်ကရုတ်ကစိုးဆင်းပြီးတော့ပြောပြဘူးမပြောပြဘူးဟာဟာလာကြီးအာဟာဟာလာကြီးအာရှမမိဘိုက်ချင်းအောက်အောက်နေလေဘိုက်ထဲမှာစားရှိလဲနာစားမရှိလဲနာတော်ဆိုရင်တော့ဘိုက်ကြီးတာပဲဖြစ်ရမယ်ဟဟလာကြီးအာဟဟလာကြီးအာတချောင်းဝင်လဲအရေးထွက်နှစ်ချောင်းဝင်လဲအရေးထွက်ဂျန်ရေးဆက်ဂျန်ရေးဆက်ဟဟလာကြီးအာဟဟလာကြီးအာတော်သေးတာပေါ့ဂျန်ရေးဆက်ကဲသွားလို့စပိန်ကလေးကလင်ကလင်လမ်းကျူလမ်းကြဝင်စပိန်ကလေးဘိန်ပေါ့ငါရည်သားလေးစိတ်ကောက်မကောက်ပါနဲ့ချစ်ချစ်ရဲ့ရှမ်ပိန်ဝဲတိုက်မယ်ရှမ်ပိန်လေးကချူချူလေးငါရည်သားလေးကလေးမွေးမွေးတဲ့ကလေးနမဲပေးမြောင်ကိုင်းတေချိုးလေးပြီးတော့ပါပြီရှင်ကျေးဇူးတင်ပါတယ်ဗျာ